အားလုံးပဲမင်္ဂလာပါဒီနေ့မှာတော့ကျွန်တော်ဝက်60 channel လေးနဲ့ကျွန်တော်အားလုံးမိတ်ဆက်ပေးမှာဖြစ်ပါတယ်ကျွန်တော်တို့အိမ်မှာချက်စားလို့ရအောင်လို့ကျွန်တော်တို့ဝက်60 channel လေးနဲ့ကျွန်တော်အားလုံးမိတ်ဆက်ပေးမှာဖြစ်ပါတယ်ကဲမချက်ပြပေးခင်မှာကျွန်တော်ပါဝင် PC လေးနဲ့ကျွန်တော်လုပ်တဲ့ပုံစံလေးတစ်ချက်လိုက်ကြည့်ကြည့်ပါကဲအားလုံးပဲကျွန်တော်တိထားလေးဗျာလေးဘယ်လိုတိထားလဲဆိုတော့အားလုံးပဲတစ်ချက်ဒီမှာလိုက်ကြည့်ကြည့်ပါဒါကတော့ကျွန်တော်တို့ဝက်သားလေးပေါ့နော်ဝက်သားကိုကျွန်တော်ကကျင်လွယ်ကြကြကျွန်တော်ပုံစံကြကြတိထားဖို့ပေါ့ကိုယ့်အကိုအိမ်မှာစားမယ်ဆိုတော့ကျွန်တော်ကဖြစ်လိုလေးပဲကျွန်တော်ပပလေးတိထားပေးပါတယ်ဝတ်သုံးတားလေးအစီခေါင်းလေးတွေကျွန်တော်အသားလေးတွေပေါ့ဗောနော်ကိုအစီအပြေတို့ကျွန်တော်ကြည့်ထားပြရဖြစ်ပါရဲ့ဒါကတော့ကျွန်တော်တို့ကြက်သွန်နီးကျွန်တော်ကြက်သွန်နီးကြက်သွန်ဖြူဂျင်းလေးတွေပေါ့နော်ပပလေးတွေချောင်းချောင်းလေးတွေလိထားဖြစ်ပါတယ်ဒီလိရတော့ကောလည်းကိုကကိုအိမ်မှာဟိုချက်စားနေကြအင်ရှင်မရဖြစ်တဲ့အတွက်ကျွန်တော်တို့တိတက်မှာတိတက်လောက်မယ်လို့ကျွန်တော်ထင်ပါတယ်ကဲအားလုံးပဲကျွန်တော်ဗျာလေးဘယ်လိုစားလို့မလဲဆိုတော့ချက်လိုက်ကြည့်ကြည့်ပေးပါအရင်ဆုံးဝတ်သားလေးကိုကြောမှာဖြစ်ပါတယ်အချုံငန်လေးနေပြီးတော့ကျွန်တော်တို့ကြက်သားမုံလေးထည့်မယ်ဝတ်သားမှာကျွန်တော်အရသာလေးဝင်သွားအောင်လို့ကျွန်တော်စားထည့်မယ်ဟိုနှိမ့်ချမိုးလေးထည့်မယ်ပြီးရင်ကျွန်တော်တို့တကြားလေးထည့်မယ်ပေါ့နော်ဝတ်သားကိုအရင်ဆုံးကျွန်တော်တို့အရသာနဲ့အရသာနဲ့ပြီးတော့အရင်ဆုံးစီကြော်ရမှာဖြစ်ပါတယ်ဒါလေးကတော့ကျွန်တော်တို့အိမ်စားပေါ့အခုကျွန်တော်စားခြင်းတို့ချက်တဲ့ချက်လိုက်တာပေါ့နော်အဲ့လိုချက်လိုက်တဲ့အခါမှာကျွန်တော်အားလုံးနဲ့ပြီးသွားအောင်လို့ကျွန်တော်စားဟုတ်ချက်ရင်းနဲ့တခါရဲ့ကျွန်တော်ရိုက်ပြလိုက်တာဖြစ်ပါတယ်ဒေါသလေးအချုံငန်လေးနေပြီးနှက်ပြီးသွားပြီဆိုရင်ကျွန်တော်တို့ဝတ်သားမှာကျွန်တော်ဂျုံများများလေးနေမယ်အဲဂျုံလေးနေထားလေးပေါ့နော်ဝတ်သားအသီးစားကျင်ွယ်ကြက်ကြက်လီတာမဟုတ်တော့လေနည်းနည်းတော့ထွေးထွေးလေးဖြစ်တာပေါ့ဒါမှအဆင်ပြေပါတယ်ကဲဝတ်သားမှာကျွန်တော်အချုံငန်နေပြီးသွားပြီကျွန်တော်ဂျုံနေပြီးသွားပြီဆိုဒီဘက်ကကျွန်တော်ကြော်ရက်ပုံစံလေးချက်လိုက်ကြည့်ကြည့်ပေးပါအဲ့တော့စီရဲလေးပေါ့နော်။ကျွန်တော်တို့ဂျုံနေထားရဲ့ဝတ်သားလေးထည့်မယ်။ပြီးရင်ကျွန်တော်တို့ဒီဘက်ကကြက်သွန်အနီလေးကြက်သွန်ညီပပလေးလိထားတာကြက်သွန်ပြူပပလေးလိထားတာဂျင်းချောင်းချောင်းလေးလိထားအောင်လဲကျွန်တော်တို့ဂျုံပပလေးနေပြရမှာဖြစ်ပါတယ်။ကျွန်တော်ဂျုံလေးနေပေါ့နော်။အဲဒါဆိုရင်ကျွန်တော်တို့ဝတ်သားကျက်တဲ့အချိန်မှာကျက်ကန်တဲ့အချိန်မှာဒီကျက်သွန်ပြူကျက်သွန်ဒီဂျင်းကိုကျွန်တော်ထည့်ရမှာဖြစ်ပါတယ်။လောဆယ်တော့ကျွန်တော်တို့ဝတ်သားလေးအရင်ကျက်အောင်ဒီဆုံးစောင့်ပေးရမှာဖြစ်ပါတယ်။၃မိနစ်လောက်တော့ဝတ်သားလေးကိုကျွန်တော်တို့ကျွတ်သွားအောင်ကျွန်တော်အရင်စောင့်ပေးရမှာဖြစ်ပါတယ်။ကျွန်တော်တို့ဝတ်သားလေးကိုကျွန်တော်၃မိနစ်လောက်မီကောင်းကောင်းလေးနဲ့ကျွန်တော်တို့ကျွတ်အောင်ကျွန်တော်တို့ဒါမျိုးကျွတ်ကျွတ်လေးပေါ့နော်။ဒါမျိုးကျွတ်အောင်ဒီနေထားလေးဒီကျော်ပြီးပြီးသွားပြီဆိုရင်ကျွန်တော်တို့ဒီမှာဂျုံနေထားရဲ့ကျွန်တော်တို့ဂျင်းကျက်သွန်ပြူကျက်သွန်ဒီကိုကျွန်တော်ထည့်ပါမယ်။ကျင်းကျက်သွန်ပြူကျက်သွန်နီကိုလည်းကျွန်တော်တို့ကျွတ်သွားအောင်ကျွန်တော်အယောင်လေးကျွန်တော်နီလောင်းနီလာရဲ့အချိန်ကြီးကြော်လာဟိုကကျွတ်လာတဲ့အချိန်ကြီးကျွန်တော်တို့ပြန်ပြီးတော့မှွေပေးရပါမယ်အလုပ်လုပ်ရတာပြင်ပန်းတဲ့ခါမှာကျွန်တော်ကတော့ဒီ ready အချိုလေးနဲ့ကျွန်တော်ရေထက်ဖြည့်တာပေါ့နော်ဒီ ready အချိုလေးကိုတောက်လိုက်ခြင်းအပြင်ကျွန်တော်တို့ကိုအလုပ်လုပ်တာပြင်ပန်းတဲ့ခါချွေးတဲ့ခါမှာကျွန်တော်ရေထက်ခန်းချောက်တဲ့ခါမှာကျွန်တော်ပြန်လဲပြီးတော့ကျွန်တော်တို့ดูลั้นซ้ําเสียแล้วบ่เนาะไว้นี่ชูยะบานั่นนั่นดูอะนั่นนั่นดูอ๋อเมดุเมดุมะเนี่ยจนเราเอดเดคัสเตอร์มาอมายี่เดียวจนเราจั่นนี่แก่ละจนเราอมายี่จั่นได้อ่ะเนี่ยหนุบไปมา2เมียวอ่ะเนี่ยจนเรากอกไปตอกเลยจ้ะอะนั่นนั่นดูเว้ยโอเคแล้วจนเราจะตุนนี่เลียแล้วจนเราดิมั้ยအကြောင်းလေးတန်းလာပြီကျွန်တော်ကျွန်းကျွန်းလေးဆိုတာ10လို့ရရပေါ့နော်ကဲကျွန်တော်10ပါတော့မယ်ဆေးပြီးကျွန်တော်60ပြန်ဆက်ပါတော့မယ်ကဲဒီအိုးလေးနဲ့ပဲကျွန်တော်60စာပြန်ဖိတ်မယ်ကျွန်တော်ဒီလေးထည့်မယ်ကျွန်တော်အကြောင်းတင်ပုံးလေးထည့်မယ်ဒီရင်ကျွန်တော်တို့ငွေပြီးကြမ်းပတ်လေးထည့်မယ်ကိုအဆက်စားနိုင်တော်လေးပေါ့နော်ပြီးရင်မဆလာလေးရိုက်မယ်ကျွန်တော်တို့ဒီတင်းတင်းမွေးမဆလာလေးနဲ့အသုံးပြုပေးထားပါတယ်ဒီမှာဒါလေးတွေကျွန်တော်ဝယ်လို့ရရအတွက်နော်ကဲတင်းတင်းမွေးမဆလာလေးကျွန်တော်ကြော်ညာပေးထားပါတယ်မိတ်ဆက်ပေးထားပါတယ်ကျွန်တော်ကြော်ညာ
ေးကိုလည်းမမေ့ပါနဲ့အိုးလို့ကဲကျင်းသွေးမဆလာမဆလာလေးထည့်မယ်နောက်ဖြတ်ကျွန်တော်အနံ့မွေးဆောင်လို့၅မျိုးဆက်ကျွန်တော်ဓာတ်ပေါက်မဆလာလေးကျွန်တော်နည်းနည်းအသုံးပြုပေးထားပါတယ်ဒီကနေ့ကျွန်တော်တို့အလေးတဲ့အရာသာတွေခရူးစီလေးဘုံကလောက်လေးထည့်မယ်ဒီရင်ကျွန်တော်ဟင်းချုံမုံလေးတတိလေးထည့်မယ်ဒီကြက်သားမုံလေးတတိလေးထည့်မယ်ပြီးရင်ကျွန်တော်တကြားလေးပေါ့နော်ပပလေးထည့်မယ်ဒါဆိုဝက်ရှော့ဆက်ကျွန်တော်အရာလာလေးကျွန်တော်ပြန်လှိမ့်တာပေါ့နော်ကြည့်ချက်ကြီးပြီးရင်ကျွန်တော်တို့ဝေးပြီးမယ်ဝေးပြီးမယ်ကျတော့ကျွန်တော်တို့ချမ်းနန်းနန်းချမ်းနန်းနန်းတို့ကျွန်တော်ပင်စိမ်းလေးကိုကျွန်တော်တို့ခတ်တာတော့ဒီကျတော့ကျွန်တော်ခတ်ကြတာပေါ့နော်ကျွန်တော်တော့မခတ်တော့ပါဘူးဝက်ရှော့ဆက်ကဲအားလုံးပဲဒါဝက်ဆိုရင်ဝက်ရှော့ဆက်လေးရပါပြီဝက်ရှော့ဆက်ကြော်လေးပေါ့နော်အားလုံးလည်းစားကြပါအောင်ဝက်ရှော့ကလေးစားပြီးတော့ကျွန်တော်ဘာကြီးကလေးနဲ့ပေါ့နော်ဘာရတီညအဲ့ဒါကြောင့်လည်းဟာတော့အနံ့တော့တိတ်လို့မကောင်းပါဘူးနော်ဒါလွတ်ပြရမှာနှမျောလို့ဝက်ရှော့ဆက်လေးစားလိုက်ဝိုင်ဒီလေးတောက်လိုက်ပေါ့နော်ရှေပဲလုံးဝကိုရှေပဲကြအားလုံးကျေးဇူးတင်ပါတယ်ကျွန်တော်ဒီဗီဒီယိုလေးကိုကြိုက်နေတဲ့တည်းဆိုတော့ကျွန်တော် like and share လုပ်ပါပေးပါကျွန်တော်ရဲ့ YouTube channel လေးကိုလည်းကျွန်တော်တို့ subscribe နှိပ်ပါဦးမမေ့ပါနဲ့ကျွန်တော်အားလုံးတောင်းဆိုပါတယ်